ဟုတ်ကဲ့ခင်ဗျာចောင်းသားသမဂ္ဂမြောက်ဖွဲ့ချုပ်ဖြစ်မြောက်ရေးကော်မတီထွေထွေတွင်းရင်းမှုကိုရင်းမှုကိုရန်ကုန်နောက်ပိုင်းခရိုင်တရားရုံးကဧပြီလ၄ရက်နေ့ကရုံးထုတ်ဆစ်ဆေးရမှာ88မျိုးသက်ចောင်းသားဦးချစ်ကိုလင်းနဲ့ကတ္တဖမကိုရမျက်ဟိမတ်နုံတို့ကိုရမျက်အောင်တို့ကကိုရင်းမှုနဲ့စကားပြောဖို့ကြိုးစားခဲ့တဲ့ပေါ်တာဝန်ကျရဲဝန်ထမ်းတွေရဲ့တာဝန်နဲ့ဝတ်တရားကိုနှောက်ယှက်တယ်ဆိုပြီးမလ9ရက်နေ့ကကြောက်ရရရဲစခန်းကခေါ်ယူဆစ်ဆေးမြင်ရခဲ့တယ်လို့သိရပါတယ်ဒါအင်းလေးကကျွန်တော်တို့ဒီကိုရမင်းဦးအနေနဲ့ရပ်တင်ရထိုက်တဲ့ခွင့်ရေးတို့ဒါကိုပေးပါဆိုပြီးကျွန်တော်ကပြောတဲ့အနေအထားတစ်ခုမှပဲရှိတယ်။အဲ့လိုပြောရင်လည်းတို့ကိုယ်နဲ့တိုင်ဖို့ပုံအောင်ဖြစ်တဲ့ကြောင့်ကျွန်တော်လူမျိုးတွေကတော့ကျွန်တော်တို့ကမကြည်ရွယ်ပဲနဲ့တို့ကသူပြိမိတာကြီးပြောရတယ်။ပြိမိတာပြောတော့ကျွန်တော်အခုတို့ကလည်းအားတာကိုနားလည်မှုဆိုပြီးကျွန်တော်တို့ကဘာဖြစ်တယ်အခုဒီမှာတော့နားလည်မှုပြန်ပြီးတော့ညှိတာတော့ရှိတယ်။ကျွန်တော်ကဒါကိုပိတ်ထားတာကျွန်တော်တို့ကဒါကိုပိတ်ပင်ထားသေးခဲ့တာမဟုတ်ဘူး။ကျွန်တော်ကဒီဟာကိုတွေ့ကွန်တောင်းခဲ့တာပဲဖြစ်ဖြစ်ဒီဟာဖြစ်သွားမတော်တဆဖြစ်သွားတဲ့အနေအထားတစ်ခုသာဖြစ်တယ်။အခုကဒီဟာတွေအကုန်လုံးပြန်ပြီးတော့ဒီကိုရမင်းဦးကပြန်ထွက်လို့ရအောင်ပါကျွန်တော်တို့ကပြန်ပြီးအခုသူတို့လေးဦးကိုကြောက်ရရဲစကန်ကပဲတာဝန်ကျရဲဝန်ထမ်းတွေအပေါ်တားဆီးချေချောင်းမှုပုံမှန်353မြင်းဆောင်906နဲ့တရားစွဲဆိုထားပါဗျ။လောလောဆယ်တော့သူတို့လေးဦးကိုဝန်ခံကတိနဲ့ပြန်လွှတ်ပေးထားပြီးတရားရုံးကစင့်ခေါ်တဲ့အခါမပြတ်မကွက်လာရောက်ဖို့လည်းပြောဆိုထားတယ်လို့သိရပါဗျ။ကြောက်ရရဲစကန်ကသူတို့လေးဦးကိုခွဲဦးတွစ်ဆော်ရမှာစစ်တဲ့မျိုးဆက်ကြောင်းသားတွေလည်းလာရောက်ဝန်ရံခဲ့ကြသလိုကိုရဲမင်းဦးအပေါ်အာဏာပိုင်တွေရဲ့တရားဥပဒေနဲ့မညီတဲ့လောဆောင်စင်းနဲ့ပတ်သက်လို့လည်းဥရောပဆန်းအောင်ကခုလိုရှင်းပြခဲ့ပါတယ်။တရားကိုခံပြီးဒီမှုဆိုင်ရာကျင့်သုံးမှုတွေပုံမှန်169အရာ24နာရီအတွင်းမှာသက်ဆိုင်ရာတရားရုံးမှာဖမ်းဆီးချုံနောက်တွင်တောင်းရမှာဖြစ်ပါတယ်အခုအဲ့ဒီလိုတောင်းထားတယ်ဆိုတာမပေါ်ပေါက်တဲ့အတွက်ဒီဥစ္စာတော့ဥပဒေကြောင်းအရလွဲမှားမှုဖြစ်နေအခုဒီလေးအောင်မှုကိုရှင်းနေဥရောပဆောင်ကတာဝန်ယူရှင်းနေလိုက်ပြီးမှဖြစ်ပြီးကျောက်ရရဲစခန်းကိုလည်းမှုပြန်ပိတ်ပေးဖို့မေတ္တာရက်ခံထားတယ်လို့သိရပါတယ်ခင်ဗျာ